လူတွေကမြစ်ထဲမှာဘီလူးတစ်ကောင်နေထိုင်နေတယ်လို့ပြောကြပေမဲ့မိန်းကလေးကတော့မယုံကြည်ပါဘူးစူးစမ်းလိုစိတ်နဲ့မြစ်ကမ်းဘက်ကိုရှောက်သွားလိုက်တဲ့အချိန်မှာပဲရုတ်တရက်သူ့ဖေပေါ်လာတာကြောင့်သူမအလွန်ထိတ်လန့်သွားပါတယ်ထိတ်လန့်လွန်းလို့ချက်ချင်းပဲငိုယိုလာပါတော့တယ်ဒီလိုဖြစ်နေတာကိုမြင်လိုက်တဲ့သူ့ဖေကသူမကိုစိတ်ချမ်းသာအောင်လုပ်ဖို့ချက်ချင်းကခုန်ပြတတ်ပါတယ်ခဏကြာမှတော့မိန်းကလေးလည်းတဖြည်းဖြည်းပြုံးလာနိုင်ပါတယ်ဒါပေမဲ့ရုတ်တရက်ပဲသူ့ဖေကရေထဲမှာတိုက်ခိုက်ခံရသလိုရုန်းကန်လာပါတော့တယ်မိန်းကလေးကတော့အဖေကဟာတာလုပ်နေတာပဲထင်နေပါတယ်ဒါပေမဲ့မြစ်ရေကတဖြည်းဖြည်းတွေးရောက်ပြောင်းလာတာကိုမြင်တဲ့အခါမှသာရွာသားတွေအရေးကြီးတဲ့အရာတစ်ခုခုဖြစ်နေပြီဆိုတာသိလာကြပါတယ်သူတို့အားလုံးအလင်းမြန်ဘီလူးနဲ့ထုတ်နိုင်တဲ့ဘုန်းကြီးတယောက်ကိုခေါ်လာကြပါတယ်ဂျက်ကရေထဲကိုတစ်ခုခုပစ်ချလိုက်ပြီးနောက်မှာတော့အကြက်တဲကြီးတဲ့အထူးကွက်ကွင်းတွေလုံနေတယ်လို့ဟန်ဆောင်ပြီးအမိန့်ထုတ်နေပါတယ်နောက်တစ်စက္ကန့်မှာပဲမြစ်ရေကြီးကပောက်ကွဲတယ်လို့ဖြစ်သွားပြီးငါးကြီးတစ်ကောင်ကတဖြည်းဖြည်းရေပေါ်ကိုထွက်လာပါတယ်ဂျက်ကဒီငါးကြီးကပဲဘီလူးဖြစ်တယ်လို့ပြောဆိုပါတယ်ရွာသားတွေကလည်းသူ့စကားကိုယုံကြည်ပြီးကျေးဇူးတင်တဲ့အနေနဲ့ငွေပေးကြပါတယ်လူတိုင်းကအဲ့ဒီငါးကိုတတ်တော့မဲ့အချိန်မှာပဲတန်မိုးဘုန်းကြီးကရှေ့ထွက်လာပါတယ်သူကဒီငါးကဘီလူးမဟုတ်ဘူးအမှန်တကယ်ဘီလူးကတော့ရေထဲမှာပဲရှိနေစေဖြစ်တယ်လို့ပြောပါတယ်ဒါပေမဲ့ရွာသားတွေကလုံးဝမယုံကြည်ပဲသူ့ကိုပြန်လဲရိုက်နှက်ကြပါတယ်ဂျက်ကတော့ရွာသားတွေကိုအားပေးပြီးတန်မိုးဘုန်းကြီးကိုကြိုးရမ်းဆွဲတင်ခိုင်းပါတယ်ပြီးတော့ဂျက်ကဒီနေရာဟာလုံးဝအန္တရာယ်ကင်းရှင်းသွားပြီလို့ကြေညာပါတယ်အဲ့ဒါကိုတက်တည်ပြဖို့အတွက်သူကရွာသားတယောက်ကိုဓာတ်ရိုက်မြစ်ထဲကိုကန်ချလိုက်ပါတယ်ဘာမှမဖြစ်လာတာကိုမြင်တဲ့အခါလူတွေအားလုံးစိတ်အေးသွားကြပါတယ်နောက်တော့တယောက်ပြီးတယောက်မြစ်ထဲကိုခုန်ဆင်းပြီးပျော်ပွဲဆားဆားရေကစားကြပါတော့တယ်လူတိုင်းပျော်ရွှင်နေချိန်မှာပဲတန်မုံဘုန်းကြီးကအဝေးဘက်ကနေဘီလူးကသူတို့ဘက်ကိုရေကူးလာနေတာကိုတွေ့မြင်လိုက်ပါတယ်သူကလူတိုင်းကိုအလင်းအမြန်ထွက်ပြေးဖို့တတိပေးပေမဲ့ဘယ်သူမှသူ့စကားကိုနားမထောင်ကြပါဘူးအဲ့ဒီအချိန်မှာပဲရွာသားတွေဟာဘီလူးကမတည်သေးဘူးဆိုတာကိုနားလည်သွားကြပါတယ်ကြောက်လန့်မှုကြောင့်အားလုံးဥတီယာမရွေးပဲလွတ်မြောက်ဖို့ပြေးထွက်ကြပါတော့တယ်ရွာကောင်းဆောင်ကစိတ်လှုပ်ရှားပြီးဂျက်ကိုအလင်းအမြန်မေးခွန်းထုတ်ပါတယ်ဂျက်ကတော့စိတ်အေးအေးနဲ့မြေပြင်ပေါ်ကိုတက်နိုင်ရင်အန္တရာယ်မရှိဘူးလို့ပြောလိုက်ပါတယ်ဒါပေမဲ့သူ့စကားပြီးဆုံးသွားခါနီးမှာပဲရွာသားတယောက်ကိုရေထဲကနေဘီလူးကဆွဲချသွားပါတယ်အဲ့ဒီမြင်ကွင်းကလူတိုင်းကိုကြောက်ရွံ့မှုအပြည့်နဲ့ထိတ်လန့်သွားစေပါတယ်လူတွေအားလုံးအသက်လွတ်ဖို့အလူရက်ပြေးကြပါတော့တယ်ဒီအခြေအနေကိုမြင်လိုက်တဲ့တန်မိုးဘုန်းကြီးကလူတိုင်းကိုမြေပြင်ပေါ်လဲချပြီးအတမ်းမထွက်ပဲလုံးဝမလုံမရှားနေရန်အမြန်အော်ဟစ်လိုက်ပါတယ်အံ့ဩစရာကောင်းတာကအတန်းအားလုံးပျောက်သွားတဲ့အခါဘီလူးရဲ့တိုက်ခိုက်မှုလည်းရပ်တန့်သွားပါတယ်ဒါပေမဲ့အဲ့ဒီအချိန်မှာပဲမိန်းကလေးကသူ့အမေကိုတွားရှာဖို့မထိန်နိုင်ပဲလှုပ်ရှားလိုက်ပါတယ်ချက်ချင်းပဲရေထဲကနေဘီလူးရဲ့လက်တက်တစ်ချောင်းထွက်လာပြီးသူမကိုဖမ်းဆွဲလိုက်ပါတယ်သူမအမေကအကြောက်ကန်ကြားထဲမှာပဲသူမရဲ့ခြေထောက်တွေကိုအားကုန်ဆုပ်ကင်ထားပါတယ်ဒီအခြေအနေကိုမြင်လိုက်တဲ့ရွာသားတွေကလက်နက်တွေကိုယူပြီးအလင်းမြန်ဝင်ရောက်ကဘီလူးရဲ့လက်တံကိုခုတ်ဖြတ်လိုက်ကြပါတယ်ဒါပေမဲ့အင်အားပြင်းလုံးနဲ့ဆွဲအားကြောင့်မိန်းကလေးကိုမြစ်ဖက်သို့လွှတ်ပစ်လိုက်ပါတယ်အနေရရှိဆုံးအချိန်မှာပဲသူမအမေကသူမရဲ့လက်ကိုချုံးမလို့အောင်ဆုပ်ကင်ထားပြီးကလေးကိုကယ်တင်နိုင်ခဲ့ပါတယ်